အားလုံးပဲမင်္ဂလာပါရှင် Golden House ချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ် ဒီနေ့မှာတော့ ကျမတို့ရဲ့ channel ကနေ ထူးခြားစံပြတဲ့ email တွေရဲ့ နမိတ် ဆိုတဲ့ အကြောင်းအရာလေးကို တင်ဆက်ပေးသွားမှာဖြစ်ပါတယ် နံပါတ် 1 အမြင့်တနေရာကနေ ပြုတ်ကျတယ်လို့ email မတည်ဆိုရင် လုပ်ငန်းကိစ္စတွေနဲ့ အခြေအမှာ ထူးဆန်းတာတွေကြောင့်ရမယ် နမိတ် ဖြစ်ပါတယ် လုပ်ငန်းနဲ့ပတ်သက်ရင် ပြဿနာဖြစ်နိုင်ပြီး အခြေအနေနဲ့ ပတ်သက်တယ်ဆိုရင်တော့ ရင်ခုန်စရာလေးတွေ ဖြစ်လာနိုင်တယ် ဆိုတဲ့ နမိတ် ဖြစ်ပါတယ် နံပါတ် 2 တွားကျိုးတယ်လို့ email မတည်ဆိုရင် လူပုံအလဲမှာအဆက်ကွဲတတ်ပါတယ်အခြေအမှပฏิပက္ခလေးတွေဖြစ်တတ်တယ်အိမ်အောင်တဲ့အမျိုးသမီးတွေတွားကျိုးတယ်လို့အိမ်မတည်ဆိုရင်တော့ကိုယ်ဝင်ရမယ့်နမိတ်ဖြစ်ပါတယ်နံပါတ် 3 ကျောင်းတာမမဟုတ်အလုတ်ကိုဝှက်လက်စလစ်နဲ့တွားတယ်လို့အိမ်မတည်ဆိုရင်တော့အလုတ်မှာယာရုတုမဲ့နမိတ်ပါအလုတ်တွေရမယ့်နမိတ်လည်းဖြစ်ပါတယ်ပညာရေးမှာစာမွေးဝဲရလက်ကောင်းမဲ့နမိတ်လည်းဖြစ်ပါတယ်လူပု
ဖြစ်စီရာတွေဖြစ်လာနိုင်ပါတယ်ဖြစ်ရှင်ရခက်တက်ပြဿနာတွေကြောင့်ရောက်သွားနိုင်နေဆိုတဲ့နိမိတ်ပါဒီလိုအိမ်မက်မြတ်တယ်ဆိုရင်တော့သူတို့ဘာကိုအာမခံပေးတဲ့ကိစ္စမျိုးမလုပ်တာအကောင်းဆုံးပါနံပါတ်5တည်ဆုံးတယ်လို့အိမ်မက်မြတ်တယ်ဆိုရင်တော့တည်ဆုံးတယ်ဆိုတဲ့အိမ်မက်ကိုအိမ်မက်ဆိုးလို့အမှတ်ယူပါနဲ့ဒီအိမ်မက်ဟာကျန်းမာရေးကောင်းဖို့မဲ့နိမိတ်ကောင်းပါနောက်ပြီ
ပညာရဲ့အသည့်တစ်ခုခုကိုသင်ယူရမယ့်နိမိတ်ဖြစ်ပါတယ်စိတ်ကူးထားတာတွေတကယ်ဖြစ်လာမယ်ပြောစရာကောင်းတဲ့နေရာကိုခရီးထွက်ရမယ့်နိမိတ်ဖြစ်ပါတယ်နံပါတ်9နောက်ကတစ်ခုခုလိုက်လို့မောပန်တကြီးထွက်ပြေးရတယ်လို့အိမ်မက်တယ်ဆိုရင်ရင်ဆိုင်နေရတဲ့ပြဿနာတွေအားလုံးအဆင်ပြေသွားလိမ့်မယ်ဆိုတဲ့နိမိတ်လည်းဖြစ်ပါတယ်ဒီအိမ်မက်ဟာအမျိုးသားတွေအတွက်အမျိုးသမီးတွေမှာပို့ပြီးတ
ကျောင်းကျောင်းမှာမပေးပါနဲ့လို့တတိပေးရတဲ့နံပါတ်ဖြစ်ပါတယ်ဖြစ်လာမဲ့အဆိုကြောင့်ကြီးမားနိုင်လို့ပါနံပါတ်၁၀ကောင်းကင်မှာပြန်တန်းရတယ်လို့အိမ်မက်တဲ့ဆိုရင် ကောင်းကင်မှာပြန်တန်းရတယ်လို့အိမ်မက်တဲ့ဆိုရင်ဘဝမှာထင်မထားတာတွေဖြစ်တတ်လာပြီးကိုကိုယ်တိုင်ဖြေရှင်းထိချုပ်လို့မရတဲ့အဖြစ်မျိုးတွေဖြစ်တတ်တယ်ဆိုတဲ့နိမိတ်ဖြစ်ပါတယ်။နံပါတ်၁၀ကိုဝင်ဆောင်ရတယ်လို့အိမ်မက်တဲ့ဆိုရင်အလောက်ကင်တိုးတဲ့စေဖို့အခွင့်လန်းတင်အကြံဉာဏ်သစ်တွေရလိုက်မယ်ဆိုတဲ့နိမိတ်ဖြစ်ပါတယ်။တခါတလေမှာကိုဘဝအတွက်ဝင်လို့ဝင်ဖို့တစ်ခု